ကချင်ပြည်နယ်မြစ်ကြီးနားမြို့နယ်ဝိုင်းမော်မှာရှိတဲ့စစ်ကောင်စီလက်အောက်ခံပြည်သူစစ်စခန်းတချို့ကိုကချင်လွတ်လပ်ရေးတပ်မတော် KNA ကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။မြေပြင်ကအခြေအနေကိုတော့နူးနူးကတင်ဆက်ပေးထားပါတယ်။မြစ်ကြီးနားမြို့နယ်ဝိုင်းမော်မြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံပြည်သူစစ်အဖွဲ့တွေရဲ့တပ်စခန်းတစ်ခုကိုဒီဇင်ဘာလ15ရက်နေ့မနက်ပိုင်းမှာသိမ်းယူနိုင်ခဲ့တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KNA တည်င်းနဲ့ပြန်ကြားရေးတာဝန်ခံဘူမူဂျီနိုဘူကပြောပါတယ်။တင်ယူနိုင်ခဲ့တဲ့ပြည်သူစစ်စခန်းတွေရတော့ဒီစုလူမျိုးတွေကိုတပ်ဖွဲ့တဲ့စူးစီးဖို့ကြိုးစားနေတဲ့ဥရှိမြအဖွဲ့ရဲ့တပ်စခန်းတင်တဲ့ပေါ်စာပြီးဒေတာကပြည်သူစစ်တပ်စခန်းတွေဖြစ်ကြလို့ဘူမူဂျီနိုဘူကပြောပါတယ်။တိုင်းပေါ်ကတော့ဟိုကာလောကြီးကမှပြည်သူစစ်စခန်းတွေကိုခေအဖက်ကနဲ့ဝန်စီးတဲ့ဝန်သိမ်းတဲ့အဲဒီတိုက်ပွဲတော့ရှိပါတယ်။အဲကာလောကြီးနဲ့ဩဇာဒီရွှေညောင်ပင်ပေါ့နော်၃နှစ်တိတက်ရင်ပြတ်တချာကအဲ့ဒီရွှေရင်းပြည်သူစစ်တို့ထိုက်ထားတဲ့ခန္ဓာတိပြောရမှာပေါ့အဲ့ဒီပေါ်စာဒီဆိုတဲ့နေရာမှာလဲအဲဒီတဲ့ဘတော်ရှိတယ်အဲ့ဘက်မှာအကြီးဘက်ကနဲ့အဲ့ဒီဝန်ဖီးတဲ့တက်ကိုရှိပါတယ်အဲ့တကယ်ပြောတာတော့အဲ့ဒီတာလိုကြီးခန်းနဲ့ပေါ်စာဒီခန်းအဲ့ဒီနှစ်ခုတင်းတဲ့ဆိုတဲ့တရင်တော့ပေးလာတာရှိပါတယ်မြချင်းနာမျိုးတောင်ဘက်တာလိုကြီးရွာနာကတပ်စခန်းတစ်ခုအပါအဝင်ဝိုင်းမော်မြို့နယ်ရှင်ရံပင်ရွာမှာရှိတဲ့တပ်စခန်းတစ်ခုကို KIA တပ်ဖွဲ့ဝင်တွေကတက်ခိုက်သိမ်းပိုင်နိုင်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။စခန်းသိမ်းတိုက်ပွဲရဲ့တစ်ဖက်မှာတော့စစ်ကောင်စီတပ်က KIA ဌာနချုပ်လိုက်စားနဲ့အနည်းအနာကရွာရဲအပြင်ပညာရေးမြို့တော်မေဂျာယံမြို့ကိုလည်းလက်နက်ကြီးနဲ့ပစ်ခတ်ခဲ့ပါတယ်။မေဂျာယံကောလိပ်အနီးနဲ့လူနေရပ်ကွက်တွေထဲကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်ကျောင်းသူ၂ယောက်နဲ့ဒေသခံအမျိုးသား၁ယောက်လည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အရတားတွေကိုပြမချပစ်ခတ်ခဲ့ရတဲ့ပတ်သက်ပြီးဘူမိုးချင်းတို့ဘူကအခုလိုတုံ့တက်ပြောဆိုလိုက်ပါတယ်။ကျွန်တော်တော့ဘာမှပြောကြမရှိဘူး။ဘာကြောင့်လဲဆိုတော့သူကအမေဒန်အဲဒီလူနေအိမ်မှာပဲပြစ်နေတာ။အမေဒန်ဒီပြည်သူလူထုရှိတဲ့အတွက်ကိုပဲပြမထားပြီးမှပြစ်နေကြတယ်ဆိုတော့အဲသူတို့ကလုံလုံငင်းပုံသာဖြစ်နေတာ။ဒါမှမဟုတ်အဲ့ဒါတော့တကယ်ဆိုလို့ချင်တော့လုံးဝမဖြစ်ပြနေဟာတဲ့အဲဒီပြည်သူလူထုကိုပြမထားပြီးမှလိုမျိုးလုပ်တာတော့စစ်ကြောမှုတွေရောက်တဲ့ဒီလုံရက်တစ်ဖြစ်ပါလားစစ်ကောင်စစ်တပ်ကဒီဇင်ဘာလ15ရက်တရက်ထဲမှာပဲလိုက်စားနိုင်မကြရအနည်းတဝိုက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အပြင်နန်းဆိုင်ရဘက်ကလည်းလေကြောင်းနဲ့ပစ်ခတ်ခဲ့တာတွေရှိသေးလို့ပြောပါတယ်ဒါတော့ခုနပြောတာတော့မကြရမှာကြတာပေါ့နော်ဒီလိုက်စားဘက်မှာကတော့ခါတိုင်းလိုလိုက်စားဝင်းကျင်နောက်မှာသူတို့ကလက်နက်ကြီးနဲ့ပစ်တာရှိတယ်နောက်မိုက်ဆပ်ပါတို့ပေါ့နော်နမ်ဆာမြာတို့ပဲကတော့အဲသူတို့လေကြောင်းနဲ့ဘုံကျဲတာရှိတယ်အဲမိုက်ဆပ်ပါမလည်းဘုံတလုံးအဲခြေတဲ့ဒီနေသားရှိပါတယ်အဲ့ဒါဖြစ်စီနေရှိပါတယ်လက်နဲ့ကျင်းနေပြခတ်ခံရတဲ့လိုက်စားနဲ့မိုက်ဆိုင်ရပီတူတွေလေလုံချုံရဲ့အတွက်စိုးရင်နေကြတယ်လို့ဒေတာခံတွေကဆိုပါတယ်တတလုံးမှာတော့မုံမမြို့နယ်တို့ဖုံးရမြို့နယ်ခွဲအနီးမှာတိုက်ပွဲပြင်းထန်နေတယ်လို့မြေပြင်တည်င်းအရင်မြစ်တွေကပြောပါတယ်။ပြည်သူစစ်ခန်းတစ်ခုကိုတင်းယူနိုင်ခဲ့တဲ့ KIA ရဲ့အနေနဲ့ဒီဇင်ဘာလ23ရက်နေ့တုန်းကလေမဟာမိတ်တပ်ပေါင်းစုတွေဖြစ်ကြတဲ့မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ၊ကချင်ပြည်သူ့ကာကွယ်ရေးတပ် KPTF ၊ PAKAPA ၊ PAPH ၊ PALAPA ရေးပေါ်ရီပူပေါင်းပြီးကချင်နယ်စခန်းအဆက်မှာရှိတဲ့ကတားခရိုင်ခြေရမော်လူမျိုးကိုလည်းတိုက်ခိုက်တင်းယူနိုင်ခဲ့ကြပါတယ်။